ခုတင်ပြပေးမှာတော့ကျွန်တော်ဒီမှာထိုင်းစကားပြောအပိုင်း9ပေါ့နော်ထိုင်းစကားပြောအပိုင်း9ကျွန်တော်ထိုင်းစကားပြောကိုအပိုင်း1 2 3 4 5အဲ့လိုအစင်လိုက်သွားမှာဖြစ်ပါနော်ဒီကစကားပြောလေးတွေအဲ့ရလေ့လာနိုင်တာပေါ့နော်ဒီနေ့စဉ်သုံးဝါကြလေးတွေကိုအသုံးလိုတဲ့ဟာလေးတွေရွေးဒီမှာစကားပြောလေးတွေတင်ပေးသွားမှာဖြစ်ပါတယ်နော်ကိုကအမှအပိုင်း1ကနေတင်နေတာရှိပါတယ်အပိုင်း1 2 3 4 5 6အဲ့လိုအစင်လိုက်တိုင်းထိုင်းစကားပြောအပိုင်းပိုင်းနာလေးတင်သွားမှာပေါ့နော်စကားပြောလေ့လာလူကတော့လေ့လာပေါ့နော်ဒီမှာဆိုလို့ရှိရင်ခမားကဘာလိုမျိုးလဲခမားဘာလိုမျိုးလဲဒီမှာခွန်ခေါ်ဥနော်ခွန်ခေါ်ဥနော်ခွန်ကခမားတင်မင်းခမားသုံးလို့ရတာပေါ့နော်သုံးခုသုံးလို့ရတယ်ဘယ်ရသုံးတင်မဲ့သုံးခမားပဲသုံးမင်းမဲ့သုံးရတယ်ခွန်เป็นคนชาอะไรคุณเป็นคนชาอะไรခမားကဘာလိုမျိုးလဲခေါ်ဥနော်ခွန်ပေါ်အေနော်เป็นခေါ်နော်ခွန်ชออาต่อชาติออะรอไอไรคนเป็นคนชาอะไรခမားကဘာလူမျိုးလဲဒီမှာဆိုလို့ရှိရင်ကျွန်တော်ကမြန်မာလူမျိုးဖြစ်ပါတယ်ကျမကမြန်မာလူမျိုးဖြစ်ပါတယ်ဆိုရင်မင်းကလေးကပြောမယ်ဆိုလို့ရှိရင်ချမ်းလို့ပြောရမယ်เนาะကျမလို့ပြောမယ်ဆိုရင်ချမ်းပြောမယ်ယောက်ျားလေးကြတော့ဖုံယောက်ျားလေးကတော့ဖုံမဲ့သုံးများတာပေါ့เนาะချမ်းကြတော့ကျွန်တော်တွေကယောက်ျားမင်းမကိုသုံးလို့ရတယ်ဆိုပေမဲ့တကယ်စကားပြောမှကြတော့ဒီယောက်ျားလေးတွေကတော့ချမ်းမသုံးပေါ့เนาะဖုံမဲ့ဒီကအများဆုံးဖုံမဲ့သုံးကြတာပေါ့เนาะမင်းကလေးကတော့ချမ်းသုံးမယ်အဲ့တော့ဒီမှာမင်းကလေးဆိုလို့ရှိရင်ချမ်းပင်ခွန်မြန်မာချမ်းပင်ခွန်မြန်မာကျမကမြန်မာလူမျိုးဖြစ်ပါတယ်ယောက်ျားလေးဆိုရင်ဖုံပင်ခွန်မြန်မာဖုံပင်ခွန်မြန်မာကျွန်တော်ကမြန်မာလူမျိုးဖြစ်ပါတယ်မြန်မာဆိုတာကျွန်တော်မြန်မာလူမျိုးပေါ့နော်ဒီကအဲ့ထဲမှာမြန်မာလူမျိုးဆိုတော့ကျွန်တော်ဗမာလည်းဖြစ်မကရင်လည်းဖြစ်မယ်ရှမ်းလည်းဖြစ်မယ်เนาะကရားလည်းဖြစ်မယ်ကျွန်တော်အဲ့ဒါကိုကြတော့ဒီကကိုကမြန်မာဗမာဆိုလို့ရှိရင်ဗမာပေါ့နော်အဲ့လိုမျိုးကိုလူမျိုးရဲ့အမျိုးပြောပေးရမှာဖြစ်ပါတယ်ဒါကတော့မြန်မာဒီတနိုင်ငံလုံးနဲ့ဆိုင်တာပေါ့နော်လူမျိုးတွေအကုန်လုံးဆိုင်တယ်မြန်မာဒီမှာဖုံပင်ခွန်မြန်မာကျွန်တော်ကမြန်မာလူမျိုးဖြစ်ပါတယ်ခေါ်မောဖုံပေါ်အေနော်ပင်ခေါ်နော်ခွန်မောအီယာနော်မြန်မောအာရောကာရန်မာသူကမောအားဆိုရင်တော့ပုံမှန်ဆိုရင်တော့မာပဲထွက်မယ်ဒါမဲ့သူကပုံတင်နီးတိုင်းမသွားဘူးပေါ့နော်မောအားသူကဒီမှာဆိုရင်မြန်မာသူကဟိုက်တုံးလေးနဲ့မောဟိုက်တုံးလေးနဲ့သွားတယ်မောအာမအဲ့လိုသွားတာပေါ့နော်အဲ့တော့ဖုံပင်ခွန်မြန်မာကျွန်တော်ကမြန်မာလူမျိုးဖြစ်ပါတယ်ချမ်းပင်ခွန်မြန်မာကျမကမြန်မာလူမျိုးဖြစ်ပါတယ်ခမားပဲသွားမလို့လဲခမားပဲသွားမလို့လဲဆိုရင်ခွန်จะไปไหนคุณจะไปไหนขออู่นอคุณจออาจะปอยไปฮอนอไอไหนคุณจะไปไหนခမားပဲသွားမလို့လဲဒီမှာဘယ်မှမသွားပါဘူးဆိုရင်မိတ်ပိုင်းနိုင်ဘယ်မှမသွားပါဘူးကျွန်တော်ဘယ်မှမသွားပါဘူးဆိုရင်ဖုံမိတ်ပိုင်းနိုင်ကျမဘယ်မှမသွားပါဘူးဆိုရင်ချမ်းမိတ်ပိုင်းနိုင်အဲ့လိုပေါ့နော်မောအိုင်မိုင်မအေမိုင်ပေါ်အိုင်ပိုင်းဟောနောအိုင်နိုင်မိတ်ပိုင်းနိုင်မှာဆိုလို့ရှိရင်ဒီမှာအိမ်ပြန်မလို့ဆိုလို့ရှိရင်จักรบ้านจออาจะกอโลอาบอกลับบออานอบันไม่ถูบ้านจักรบ้านအိမ်ပြန်မလို့ဒီမှာဈေးနှုန်းဘယ်လောက်လဲဆိုလို့ရှိရင်ราคาเท่าไหร่รออาราคออาคาทองทอมาเอเท่าฮอรอไอไรมาเอไรราคาเท่าไหร่ဒါမဲ့တကယ်စကားပြောမှကြတော့ရတန်နေမှန်များလာတန်ပဲပြောင်းနေဆိုတော့ราคาเท่าไหร่ဈေးနှုန်းဘယ်လောက်လဲ